မြော်ငေးငါပျော်ရွှင်ချမ်းမြေ့မှုတွေမင်းကိုပေးပါတယ်ငါအောင်မြင်မှုတွေမင်းကိုပေးပါတယ်ကျေးဇူးပြုပြီးမင်းကြေကွဲမှုတွေသာငါ့ကိုပေးပါကျေးဇူးပြုပြီးမင်းကြာရှုံးမှုတွေသာငါ့ကိုပေးပါမင်းပျော်ရွှင်စေခြင်းနဲ့မင်းအောင်မြင်စေခြင်းနဲ့ငါကြေကွဲနေရင်မင်းအတွက်ပျော်ပေးမယ်ငါရှုံးနေရင်မင်းအောင်မြင်မှုအတွက်လက်ခုပ်တီးနေမယ်လူအဖြစ်မှာအချိန်တွေဟာတကယ်ကိုအများကြီးကြံသေးတာလားအချိန်တိုလေးတွေအတွင်းမှာလူဘဝဟာအများကြီးဖြစ်ပျက်ပြောင်းလဲသွားမှာလားကိုတေးလူလိုသဘောထားတော့လူတွေကထစကားပြောမိတယ်လို့ပေါ့ကြွေကြနေပါတယ်တေးရွက်လေးလိုအမျိုးကောင်းသားတယောက်ကြွေကြနေပါတယ်ပုတ်ပွတစ်သီးလိုနေမကောင်းသူတယောက်ကျဲလိုမကြွေတတ်တော့လူတယောက်လိုကြွေတာပေါ့မင်းမိုးရီတွေကိုငါသွားမဆွဲဆိုကြတော့ကျမ်းမာခြင်းကမင်းကိုစောင့်ရှောက်ပါစေထင်ရတွေးတာလျှော့စိတ်ကိုလျှော့ကိုယ်ဖော့ထားဖျားမှန်မှန်ရှိခိုးကြောခိုင်းသွားတာကိုငေးကြည့်မနေချင်ပါနဲ့ကြောခိုင်းသွားတာကိုလည်းငေးမကြည့်ပြရစေနဲ့မြစ်တာဟာငရဲဆိုရင်စမ်းကြောင်းလေးလိုပူပူလောင်လောင်စီးဆင်းမိမယ်ချစ်မြတ်တာဟာအပေတကားပိတ်ရှင်းဆိုရင်ဘာဝနာပွားတယ်လို့တရားထိုင်တယ်လို့လွမ်းမိမယ်စောင့်မျှော်ရခြင်းဟာ3ရက်လား3နှစ်3မိုးလားနှစ်ပေါင်း30ကဘာအတင်ချေလားတနေ့အရောက်လာမယ်ပြောခဲ့တော့မြတ်ဝင်းလေးကိုအိမ်ကိုရလို့စောင့်နေတယ်မင်းကစေးုံစေးကန်းနဲ့တူတဲ့မိန်းမငါမင်းရင်ဝင်တဲ့ကတင်ကိုကဘာကြီးလို့ထင်မြင်တစ်သက်လုံးနာဖျားနေခြင်းသူပါကွာကိုရှာ